မြန်မာနိုင်ငံပြည်တွင်းငြင်းချင်းရရှိဖို့အတွက်ပါဝင်သင့်တဲ့သူတွေအားလုံးပါဝင်ဆွေးနွေးနိုင်ဖို့လိုအပ်တဲ့အကြောင်းကိုအာဆီယံအထူးကိုယ်စားလှယ်နဲ့တွေ့ဆုံချိန်မှာတင်ပြဆွေးနွေးမယ်လို့တနိုင်ငံလုံးပြည်ခတ်တိုက်ခိုက်မှုရစဲသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့ငြင်းချင်းလုပ်ငန်းစဉ်ဦးဆောင်အဖွဲ့ဖြစ်တဲ့ PPSD ပြောရေးဆိုခွင့်ရှိသူဘုံမူစောကျော်ညွန့်ကပြောပါရယ်ဒီအကြောင်းပြည်စုံကိုတော့ဒီမိုကရက်တစ်မြန်မာအသံသတင်းတောက်အောင်သူကဆက်သွယ်မေးမြန်းထားပါရယ်ရှင်PBSD တပ်ဖွဲ့ဝင်တချို့နဲ့ ASEAN 2ကိုယ်စားလှယ်တို့တွေ့ကြမယ်ဆိုပြီးတော့သိလို့ပါခင်ဗျဆရာပြောတာတွေ့မယ်ဆိုတာတော့မှန်ပါတယ်ဒါပေမဲ့ PBSD အနေနဲ့တွေ့မှာတော့မဟုတ်ပါဘူးအဖြစ်လို့လဲဆိုတော့အကြောင်းကြားစာဖိတ်စာပို့တာတော့တပ်ဖွဲ့ချင်းစီတပ်ဖွဲ့ချင်းစီပို့တာဖြစ်တဲ့အတွက်ကြောင့်မလို့တပ်ဖွဲ့ချင်းစီကိုဖိတ်တယ်တိုးတော်လည်းပဲကျွန်တော်တို့အနေနဲ့တော့အခုသွားတဲ့အဖွဲ့တရားလည်းပဲတပ်ဖွဲ့ချင်းစီဖိတ်ပြီးနဲ့ PBSD မှာပါဝင်တဲ့အဖွဲ့တွေဖြစ်တဲ့အတွက်ကြောင့်မလို့လို့ပဲPBSD အဖွဲ့တွေတွားလည်းလို့ပြောရင်လည်းဒါလည်းမှန်ပါတယ်။ဒီသွတ်ဆုံမှုကဘယ်လိုရလက်မျိုးထွက်လာမယ်လို့မူကြီးတို့ပြောလင်းပါတယ်ခင်ဗျာ။ဘယ်လိုရလက်ထွက်လာမလဲဆိုတာကလည်းပဲသွတ်ဆုံမှုပြီးမှပဲဒီကြပြောလို့ဖြစ်မှာပေါ့နော်။ဒီကိစ္စကလည်းမြန်မာကူပြီးကိစ္စရဒီကူလက်တွေ့အကောင့်တွေပေါ့ဆောင်ရတဲ့ခါမှာPBSD နဲ့ဘလူးပူပေါင်းပါဝင်ဆောင်ရမှုတွေလုပ်နိုင်မလဲဆိုတာကိုလည်းပဲဆွေးနွေးဖြစ်ကြမယ်။အကျဉ်းထူးကူစလေတဲ့ကိုဒီတိုက်တွန်းပြောဆိုမဲ့အချက်လို့ပဲပြောရမှာဖြစ်ပါတယ်။အတိကတော့ PPSD ရဲ့နိုင်ငံရေးရည်ချက်ဒီ NC အနှစ်တရသုံးချက်ဖြစ်တဲ့နိုင်ငံရေးပြဿနာကိုနိုင်ငံရေးတွေ့ဆုံဆွေးနွေးခြင်းနဲ့ဖြေရှင်းရေးဒီပါဝင်တဲ့လူအလို့ပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲပြင်းမြောက်ရေးအရသာများကိုကာကွယ်ပြီးရေးစတဲ့ NC အနှစ်တရသုံးချက်ပေါ်မှာဟိုလက်တွေ့လုပ်နိုင်တဲ့အလုပ်ဒီပေါ်ကြီးအဲ့ဒါကိုတိုက်တွန်းပြောဆိုမှုရှိပါတယ်။အဲ့တော့ PBSD အနေနဲ့မဖိတ်ပဲတစ်ခွေချင်းဖိတ်တယ်ဆိုပေမဲ့အာဆီယံ2ကိုယ်စားလှယ်ကတွေ့ဆုံတဲ့အခါမှာစုပေါင်းတွေ့ဆုံမှုလုပ်မှာလားခင်ဗျ။ဘယ်အချိန်လောက်တွေ့ဖြစ်မလဲဘယ်လိုအချိန်ကြီးသိရမလားဆရာ။ဆရာအရကတော့ဇွန်လ1ရက်နေ့ပေါ့နော်။ဆရာအရပြောမယ်ဆိုရင်တော့အဲ့ဒီရက်မှာဒီအစိုးရဘက်ကအမျိုးသားစီလုံးညီညီနဲ့နေကန်ကြီးပေါ်သာမူညီနိုင်ရေးကော်မတီနဲ့တပွဲတွေ့မှာရှိတယ်လို့အဲ့ဒီကုစလေအားဒီတိုင်းလာလည်းနဲ့အပေါ်တင်လည်းလေဟိုဒီပွဲတွေ့ဖို့ရှိတယ်ဆိုတော့အဲ့ဒီပွဲနဲ့ပွဲရတော့ဒီကြစီတွေ့နေစာသွားလာရကတော့ကျွန်တော်တို့ PBSD ကိုဟိုတစ်ဖက်ချင်းတွေ့ပါဖို့ပဲနဲ့စူပေါင်းတွေ့နေဆိုတော့ဟိုနားလည်မှုတော့ကျွန်တော်တို့အဲ့လိုရှိပါတယ်ခင်ဗျတဲ့ပွဲစလုံးမတက်ဖြစ်ဘူးဆိုလို့ပြီးတော့ကျွန်တော်သိထားပါတယ်ခင်ဗျတက်ဖြစ်မှာခုနှစ်ဖက်ပဲတက်ဖြစ်မယ်လို့ကြားထားပါတယ်ဟုတ်လားမသိခင်ဗျအကြောင်းကြားတဲ့စာကလည်းတစ်ဖက်ချင်းစီတစ်ဖက်ချင်းစီကိုအကြောင်းကြားတယ်ကျွန်တော်တို့ကလည်းဟိုလက်လမ်းမီဘလော့ခုဖန်လုပ်ကြည့်တဲ့အခါကျတော့ပြီးခဲ့တဲ့ဒီနတ်စကဥက္ကဋ္ဌဖိတ်ခေါ်တဲ့ဒီငွေကြေးဆွေးနွေးပွဲသွားတဲ့အဖွဲ့ဒီကတော့ဒါဖိတ်စာရတာပေါ့ဗျာဟို PST မှာဆက်ပွဲရှိတယ်ဆိုပေမဲ့ဒီချိုးဖွဲ့တရားဖိတ်စာရလာမရဘူးလားအကြောင်းကြားစာရလာမရလားကျွန်တော်တို့လည်းခမန်းတော့မဖြစ်ပါဘူးတေးကြတာကတော့ကျူတင်ပြင်ဆင်မှုလုပ်ထားတဲ့အကြောင်းကြားစာလည်းရတာတဲ့အဖွဲ့ခုနှစ်ဖွဲ့လောက်ကတော့ကျွန်တော်တို့ကိုယ်ပိုင်ဖြစ်ပါတယ်ခင်ဗျာဒါမှမဟုတ်ညဉ့်ညဉ့်ကြီးကိုဆွေးနွေးကြတဲ့အခါမှာပေါ့ဘုံကြီးကျွန်တော်တို့ဒီ2020အာနာမသိခင်စက်ကြားမှာအရှိပိုင်းမှာဆွေးနွေးတဲ့ပုံစံနဲ့အာနာသိညွှားတဲ့အချိန်မှာပေါ်ပေါက်လာခဲ့တဲ့နိုင်ငံရေးအခင်းကျင်းပြိပခကိစ္စလေးနဲ့ပတ်သက်ပြီးတော့ကွဲပြားမှုတွေရှိလာခဲ့တာလို့ဘုံကြီးတို့အသိပဲပေါ့နော်အဲ့တော့ဒီကိစ္စတွေကိုပြည်လဲဖို့အတွက်ဆိုရင် ASEAN 2ကိုယ်စားလှယ်ကမြန်မာနိုင်ငံရဲ့အရေးကိုဘလောက်ထိနက်နက်နဲနဲသိမြင်ပြီးတော့ဖြည့်ရှင်းပေးနိုင်မယ်လို့ဘုံကြီးတို့မျှော်လင့်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့လည်းဒီလူမျိုးနိုင်ငံတကာကကောင်းဆောင်တရားနဲ့ဒါအခုမှပထမဦးဆုံးကြီးတွေ့ဆုံတဲ့အခင်းချင်းရဲ့ကြည့်တော့သူ့အနေနဲ့ဘလောက်ထိနက်နဲနားလည်မှုရှိကြလဲဆိုတာကိုလည်းပဲကျွန်တော်တို့ဒီပထမဆုံးသိဆုံးတဲ့ဒီပွဲကနေပြီးတော့ကျွန်တော်တို့ဆက်လက်ပြီးတော့ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်ခင်ဗျာအခုချိန်တော့ဒါပွင့်လေးပြောမယ်ဆိုရင်ကျွန်တော်တို့နိုင်ငံကပုံမှန်အနေထားမဟုတ်တဲ့ဒါအနေထားတစ်ခုခုရောက်ရှိနေတဲ့အချိန်မှာဟိုဘက်ကောင်ဆိုတော့အခက်အခဲအကျတဲ့ဖိတ်ကုန်မှုကြတော့ရှိနေမယ်ဆိုတော့ဒါအရှိတရားပကတိအခြေအနေပဲဖြစ်နေတင်ပါတယ်ခင်ဗျာဒီစီရန်သူကုစလေအနေနဲ့ပြီးခဲ့တဲ့အခင်းကြီးနဲ့အခုတကယ်လက်တွေ့လူအားတဲ့အခင်းကြီးကိုဒီဘလော့တီနနဆာဆာအသိရှိဉာဏ်များဆိုတော့ကျွန်တော်အနေနဲ့ကတော့ကံဒီကံမတော့မပြောနိုင်ပါဘူးသို့တော်လည်းပဲဒီပြိဆိုကွေးကနေကျွန်တော်တို့နိုင်ငံတကာကောင်းဆောင်နေနဲ့အပြန်လာနာလည်းမှုရရှိဖို့တော့ကျွန်တော်တို့ကြိုးပမ်းဆောင်ရွက်လာမယ်ဟုတ်ကဲ့ပါဘုံမီခင်ဗျအဲ့တော့ဒီ2020ရွေးကောက်ပွဲအပြီးမှာပေါ်ပေါက်လာခဲ့တဲ့အာနာရှင်တော်လန်ရေး
ตัวไหนเอาแต่ตัวไหนเอาไปสีด้วยบีรู้มีด้านนี้อยู่เอสซูยาเอาไปก็ตัวเดียวมาป่าเวมันเนี่ยตัวนู้นเนี่ยมาสูนี่เวเนี่ยวันนี้เงี้ยเงี้ยเงี้ยลงเงี้ยเสียงพอสองมือก็เอาเมียเมลูปมูจียงจีบาดละขมิ้นฉะนั้นดีกี่ชาติเลยจะโดนฉะนั้นรู้จำมาเลยดาซึ่งจะได้เจ็บดีดาซึ่งจะเจ็บดีบีบีเอสดีจำมาอันนี้สิบาทเลยคนก็เสียเท่าไหร่แต่ส่วนบ่อนี้ฉะนั้นรู้ในงานก็เลสิบเนี่ยประมาณนี้ทำเขาได้ ชีวิตกูจะนรกว่าสายเงินเดือดตัวยามรู้เพราะสิ่งที่พี่สิ่งที่พ่อจะมาแบบพี่อันนี้มันดูมึงดีน่าเลี้ยงมึงดูแลดีได้เดี๋ยวเราตัวเราไม่ใช่สนาดีได้เดี๋ยวเราชีวิตของชิมาเราตีจัดเลยฉะนั้นพี่น้องในนั้นทุกข์กันฉะนั้นรู้อารมณ์ว่าอยากพี่น้องสุนีเจนยูรู้จีเน่พี่เจนสิบุยัดชินเน่เอาไปแล้วฉะนั้นรู้จีเน่พี่น้องสุนีเจนยูสุดละก็เดโมคริสเน่เฟรชเน่กูปีสาว ยาอยู่ยาเมื่อสุดท้ายเจนรู้อารมณ์เดมันน่าเลี้ยงมึงเลี้ยงดูเด็ดตัวเลี้ยงดูดาบีดาพี่เด้อะไรจำรู้ดิโมกริซีเนี่ยเฟรชนี่กูชิคันเนี่ยปีนองจิกูปีสามเมื่อสุดนี้แต่ดิโมกริซีสุดนี้ลูดูเย่กูจะพิมพ์อ่างเนี่ยพอสิ่งเดียวดิโมกริซีเจ้าลูกชายยูกันนี่เด็กสุดพอดีป่าวเวมูลูอัดลูคนนั้นก็เฟรชก็จะอยากจุนเลยเว้ จันนรุนั่งมาชินีเดตอนนี้เราลืมอาลูกผู้บังป่าวินบิดอันนี้นั่งสุนีบุลอาเดียสุดละก็รอแล้วก็จันนรุนี่เนี่ยดูว่าอยู่ที่ลักขันธ์อาเดียลูกเป็นพิลุยามาเต็มโอเคว่าผมมีคำนี้ชื่อเดมาร์คคำนี้โอเค